Okay အခုကျွန်တော်ဒီ video မှာ Vlookup နဲ့ index and match function အကြောင်းကိုကျွန်တော်နိုင်ရှင်းပြမယ်ဟုတ်ပြီနော်အဲ့အတွက် index and match function အကြောင်းကိုမသိသေးဘူးဆိုရင်ကျွန်တော်ပြီးခဲ့တဲ့ video လေးကိုကျွန်တော်ဒီပေါ်မှာ description လေးမှာတင်ထားမယ်အဲ့ဒီ video လေးကိုအရင်ဆုံးသွားကြည့်ခဲ့ကြည့်ပြီးသွားပြီဆိုမှဒီ video ကိုလာကြည့်ဟုတ်ပြီနော် Okay ဒီတစ်ခါကျွန်တော်တို့ကကိုလိုချင်တဲ့တန်ဖိုးကို Vlookup နဲ့သုံးလို့ရတဲ့အခါမှာဘာကြောင့် index and match function ကိုသုံးရမလဲဆိုတဲ့မေးခွန်းကိုကျွန်တော်ပြောပြပေးမှာဖြစ်တယ် Okay အခုကျွန်တော် Vlookup function အရင်သုံးကြည့်မယ်ဟုတ်ပြီနော် Vlookup နှိပ်လိုက်မယ်ဒါဆိုကျွန်တော် Vlookup မှာ lookup value ကိုအရင်ဆုံးစာပေးရမယ်ကိုကဘယ်ကောင်ကိုရှာခြင်းလဲပေါ့ဟုတ်ပြီနော် right ဆိုတဲ့စာသားလေးကိုရှာခြင်းနဲ့အဲ့ဒါ right ဆိုတဲ့နေရာလေးကို selection ပေးလိုက်တယ်ပြီးတော့ဆိုရင် comma table array ဒီ right ဆိုတဲ့တန်ဖိုးကိုဘယ် table မှာလိုက်ရှာမလဲဆိုတာကိုကျွန်တော်တို့က table တစ်ခုလုံးကို selection ပေးရမယ်ဟုတ်ပြီနော် index and match နဲ့ကွာသွားတာကြတော့ index and match က specific ပေါ့တိတိကျကျသူက selection ပေးရတယ်ဒီ Vlookup တွေ Hlookup တွေမှာကျတော့သူက table တစ်ခုလုံးကို selection ပေးလိုက်တယ်ဟုတ်ပြီဒီမှာတစ်ခုလုံးကိုကျွန်တော် selection ပေးလိုက်တယ်ပြီးတော့ဆိုရင် F4 နှိပ်လိုက်တယ် absolute set reference ပြောင်းလိုက်တယ်ပြီးတော့ဆိုရင် comma okay column index number okay အဲ့ဒီမှာရှိတဲ့ column index number ဆိုတာကျွန်တော်တို့ဒီမှာကို selection ပေးလိုက်တဲ့နေရာကနေသူကစမယ်1 2 3 4 5ဟုတ်ပြီနော်ဒီ right ရှိတဲ့စာသားကနေသူက column number ဘယ်လောက်မှရှိတဲ့အဖြူလိုချင်တာလဲပြောချင်တာက 2kg ရဲ့ဖြေလို့ချင်တာလား 5kg ရဲ့ဖြေလို့ချင်တာလား 10kg ရဲ့ဖြေလို့ချင်တာလားဟုတ်ပြီနော် okay အဲ့ဒီမှာကျွန်တော်တို့ကဒီမှာပေါ့ 2kg ရဲ့ဖြေလို့ချင်တာဆိုရင် column number ကဘယ်လောက်ဖြစ်မလဲ sort ဒီမှာရှိရ rise တွေရှိတဲ့နေရာက1 2 3အဲ့ဒါကျွန်တော် column index number ကို3လို့ပေးလိုက်မယ်ပြီးသားဆိုရင် comma အခုနအတိုင်းပဲကျွန်တော် match function မှာသုံးတဲ့အတိုင်းပဲသူက approximate လုပ်ချင်တာလား exact လုပ်ချင်တာလားအဲ့တော့ကျွန်တော်တို့က exact လုပ်ချင်တာဖြစ်တဲ့အတွက် false ကိုရွေးလိုက်မယ်ပြီးသားဆိုရင် green bait enter နှိပ်လိုက်မယ်ဒါဆိုရင် rice ရဲ့ 2kg တန်ဖို့14000ကိုကျွန်တော်တို့ဒီမှာရသွားမယ်ဟုတ်ပြီနော်ဒီ14000ဆိုတဲ့တန်ဖိုးလေးရသွားမယ် okay အဲ့ဒါကိုပဲကျွန်တော် index function နဲ့သုံးကြည့်မယ်နော်ဒီမှာကျွန်တော်တို့သုံးလို့ရတဲ့ Vlookup မှာကျွန်တော်ရွေးလိုက်ရတဲ့ function လေးကနည်းတယ်ကျွန်တော် data နှစ်ခုပဲကျွန်တော်ရွေးလိုက်ရတယ် okay ဒီတစ်ခါ index and match function ကိုကျွန်တော်သုံးကြည့်မယ် equation index index okay index ကိုရွေးပြီးသွားပြီ rise ရဲ့ 2kg လိုချင်တာဖြစ်တဲ့အတွက်ဒီ 2kg အကုန်လုံးကိုကျွန်တော် selection ပေးလိုက်တယ်ပြီးတော့ဆိုရင် F4 set reference ပြောင်းလိုက်တယ်ပြီးတော့ဆိုရင် commaဟုတ်ပြီနော်ကျွန်တော်ဒီမှာ row number ကိုဓာတ်ရိုက်မရိုက်ဘူးเนาะပုံမှန်သုံးနေကြ match function ကိုပဲကျွန်တော်သုံးလိုက်မယ် match function မှာဒီ right ဆိုတဲ့စာသားလေးကိုရှာမယ်ဘယ်မှာရှာမလဲဆိုရင်ဒီ column မှာရှာမယ် F4 ပြီးသွားပြီဆိုရင်0ပေးလိုက်မယ် exact match လိုချင်လို့ဟုတ်ပြီနော် green bait green တစ်ခေါက်ထပ်ပိတ်ပြီးသွားပြီဆိုမှ enter ဆိုရင်ဒီမှာ14000ကြာမယ် okay ဒါဆိုကျွန်တော်တို့လေ့လာလိုက်လူတွေကမေးတော့မယ်ဘာကြောင့် indexmatch မှာ data တွေထည့်ရတာလဲများတယ် equation ရရတယ်များတယ်ဟုတ်ပြီနော် Vlookup မှာကျတော့သူကနည်းတယ် okay ဘာကြောင့် Vlookup နဲ့ index မှာအခုလိုမျိုး function တူတူကိုမှ stat တွေပိုနေရလဲဆိုရင်ဒီကောင်းလေးနှစ်ခုမှာကျွန်တော်တို့ကသုံးသင့်တဲ့နေရာတွေရှိတယ်မသုံးသင့်တဲ့နေရာတွေရှိတယ်ဟုတ်ပြီနော် Vlookup ကလူတိုင်းသိနိုင်မယ် Vlookup ကအမြဲတမ်းလို့ကျွန်တော်ဒီမှာပေါ့ဒီ table မှာရှိတဲ့ okay အခုကျွန်တော်တို့ကဒီ rate မှာရှိတဲ့တန်ဖိုးကိုရှာခြင်းလဲဆိုရင်အဲ့ဒီ rate ရဲ့သူကညာဘက်မှာရှိတဲ့ data တွေကိုပဲအဖြည့်သွားရှာလို့ရတယ် rate ရဲ့ဘယ်ဘက်မှာရှိတဲ့ rise တို့ဘာလို့တန်ဖိုးကိုသွားရှာလို့မရအောင် index မှာရှာကြတော့အဲ့လိုရတယ် okay နောက်တစ်ခုအခုကျွန်တော်ဒီမှာပေါ့ဒီမှာ 2kg ကိုကျွန်တော်ရှာထားတယ် okay တကယ်လို့ကျွန်တော်တို့ကဒီ 2kg ရဲ့အပေးမှာနောက်ထပ် column တစ်ခုကျွန်တော်တို့ထပ်ထည့်လိုက်မယ်ဟုတ်ပြီနော် okay ကျွန်တော်ဒီနားမှာ column တစ်ခုထပ်ထည့်လိုက်မယ်ဒီဘက်ပေးမှာ okay entire column လို့ကျွန်တော်ထည့်လိုက်မယ်เนาะကြည့်ကြည့်မယ် data မိုးလေးကြည့်ထားမယ်အဲ့ဒီမှာဘာဖြစ်သွားလဲဆိုရင် rise ရဲ့တန်ဖိုး Vlookup သုံးထားတဲ့ကောင်ကဘာဖြစ်သွားလဲဆိုရင်0ဖြစ်သွားတယ်ဘာကြောင့်လဲဆိုရင် Vlookup ရဲ့ function အရာကျွန်တော်ဒီမှာ column index number ကိုပေးတာသိရနော်ကျွန်တော်တို့အခုဒီ table ထဲမှာ row number sorry column အသစ်တစ်ခုထည့်လိုက်တာနဲ့သူ့ရဲ့ selection က instant ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ဒီမှာ column index number မှာကျွန်တော်တို့က3လို့ပေးထားတာဖြစ်တဲ့အတွက်ဒီ Vlookup က1 2 3ကိုပဲသူကြည့်တယ်အဲ့ဒီနေရာမှာဒီ3ရဲ့တန်ဖိုးကြီးက blank ဖြစ်နေတယ်ဆိုရင်သူက blank ဖြစ်သွားမယ်တကယ်လို့ကျွန်တော်တို့ကအဲ့လို blank မဖြစ်ဘဲနဲ့နောက်တစ်ခုပြဿနာဘယ်လိုဖြစ်နိုင်လဲဆိုရင်ကျွန်တော်ဒီမှာ 2kg ကိုသုံးထားတယ်เนาะ 2kg ရဲ့ shape ဒီ rate ရဲ့ဘယ်ဘက်မှာထည့်ကြည့်လိုက်မယ်14000ကြည့်ထားမယ်เนาะ
对လားအဖြေတွေပြောင်းသွားတယ်9000ဆိုပြီးဖြစ်သွားတယ်ဘာကြောင့်လဲဆိုဒီနားမှာ column အသစ်တစ်ခုထပ်ထည့်လိုက်တာဖြစ်တဲ့အတွက်သူ့ရဲ့ selection က1 2 3ဖြစ်တဲ့အတွက်ဒီ range ရဲ့တန်ဖိုးကိုသူဒီမှာအဖြေထုတ်ပြီးသွားတာဖြစ်တဲ့အတွက်အဖြေတွေမှားကုန်နိုင်တယ် okay ဒါဆိုကျွန်တော်တို့သိထားမှာကဒီလိုမျိုးပေါ့ table မှာနောက်ထပ် data တွေထပ်ထည့်ဖို့ရှိသေးတယ်ဆိုရင်တော့ကောင်းတာက vlookup မသုံးသင့်ဘူး index and match ကိုသုံးသင့်တယ်ဘာကြောင့်လဲဆိုရင် index and match ကကိုလိုချင်တဲ့အဖြေလေးကိုပဲ selection ပေးလိုက်ရုံပဲဖြစ်တဲ့အတွက်နားလည်မယ်နော် okay ဒါဆိုရင်နောက်တစ်ခုကျွန်တော်တို့က vlookup ပြန်သုံးလို့မရတဲ့ဟာကျတော့အခုနကျွန်တော်ပြောသလို data တွေကိုသူကရှေ့ကနေနောက်ပြန်သွားလို့မရဘူးပြောချင်တာက okay အခုကျွန်တော်တို့ဒီမှာပေါ့ vlookup တန်ဖိုးကိုကျွန်တော်ဒီနားလေးမှာနည်းနည်း okay ကြည့်မယ်နော်ကျွန်တော်ဒီနေရာမှာဗာထည့်ထည့်လိုက်တယ်ဆိုရင် ID ဆိုတဲ့နံပါတ်လေးကိုကျွန်တော်ထပ်ထည့်လိုက်တယ်ဟုတ်ပြီနော်ထပ်ထည့်ပြီးတော့ကျွန်တော်အခု vlookup နဲ့ကျွန်တော်ရှာပေးသွားမယ် vlookup ကိုကြည့်ပြီးတော့ကျွန်တော်ဥပမာပေါ့ဒါကတော့အလုပ်ကိစ္စတွေမှာဆိုရင်ကျွန်တော်အလုပ်လုပ်တဲ့လူရဲ့နာမည်ကိုကြည့်ပြီးတော့သူ့ရဲ့ ID ကိုပြန်ရှာခြင်းတဲ့အခါမှာဆိုရင် Indexmatch ကိုသုံးတယ်ဟုတ်ပြီနော်များသောအားဖြင့် ID တွေကရှေ့မှာရှိတယ်နာမည်တွေကအတိကောင်လေးရဲ့ညာဘက်မှာရှိတာဖြစ်တဲ့အတွက် vlookup ကိုသုံးပြီးတော့နောက်ပြန်သွားရှာလို့မရအောင် okay အခုကျွန်တော်ဒီမှာကြည့်ကြည့်မယ်နော် equation vlookup okay lookup value ဘာရှာမလဲဆိုရင်ဒီ1533ဆိုတဲ့ ID ကိုရှာမယ်ဟုတ်ပြီနော်1533ဆိုတဲ့ ID ကိုရှာမယ် comma ဘယ်ထဲမှာရှာမလဲဆိုရင်ဒီ table တစ်ခုလုံးကိုကျွန်တော် selection ပေးလိုက်တယ်ဘာကြောင့်လဲဆိုရင်ဒီ1533 ID ရဲ့နာမည်ကိုကျွန်တော်သိချင်တယ်ဥပမာ rice လား sugar လားဆိုတာသိချင်တာဖြစ်တဲ့အတွက်ဟုတ်ပြီနော် comma နှိပ်လိုက်မယ်အဲ့ဒီမှာ column index number ကိုပေးရတဲ့အခါမှာ1 2 3 4 5ဟုတ်ပြီနော် product ဒီမှာရှိတာက1ဖြစ်တဲ့အတွက်ကျွန်တော်1ကိုနှိပ်လိုက်မယ်ပြီးတော့ဆိုရင် comma false ကိုရွေးလိုက်မယ်ကွင်းပိတ်လိုက်မယ် enter နဲ့ကြည့်မယ်တွေ့လား NA လို့ပြရတယ်ဘာကြောင့်လဲဆိုရင် vlookup ကနောက်ကိုပြန်သွားပြီးတော့ကြည့်လို့မရအောင်အဲ့ဒါက vlookup ရဲ့ minus point တခု index and match ကိုအခုသုံးကြည့်မယ် equation index index ဟုတ်ပြီနော်ကျွန်တော်တို့ဒီမှာရှိတဲ့1426ဆိုတဲ့ကောင်လေးကိုတည်မှာအဲ့ဒီမှာဒီကောင်ကဘယ်အဖြေလိုချင်တာလဲဆိုရင် right ဆိုတဲ့ column ကအဖြေလိုချင်တာဖြစ်တဲ့အတွက်ဒီ column ကိုကျွန်တော် selection ပေးလိုက်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင် absolute cell reference ပြောင်းလိုက်မယ် comma ပြီးသွားပြီဆိုကျွန်တော်တို့ကဘာကိုရှာမှာလဲဆိုရင်ဒီ ID ကိုရှာမှာ1426ဆိုတဲ့ ID ကိုရှာမှာဟုတ်ပြီအဲ့ဒါ1426ဆိုတဲ့ ID ကိုကျွန်တော် selection ပေးလိုက်တယ် sorry selection ပေးလို့မရအောင်ကျွန်တော်တို့က match function ကိုသုံးမှရမယ်ဟုတ်ပြီနော် match ကိုသုံးပြီးသွားပြီဆိုရင်ဒီကောင်လေးကိုကျွန်တော်တို့ထောက်လိုက်မယ်ပြီးသွားပြီဆိုရင် comma ဒီကောင်လေးကဘယ်ထဲမှာရှိလဲဆိုရင်ဒီ ID ကဒီ column မှာရှိတယ်ဟုတ်ပြီနော်အဲ့အတွက်ကျွန်တော်ဒီ column ကို selection ပေးလိုက်တယ် F4 နေပြီးတော့ absolute cell reference ပြောင်းလိုက်တယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင် comma 0 queen bait နောက်တစ်ချက် queen တစ်ချက်ထပ်ပိတ်မယ်ပြီးသွားပြီဆို enter နေကြည့်လိုက်မယ်ဒါဆိုရင်ဒီမှာကြည့်ကြည့်မယ်ဒီ ID ရဲ့ဘေးမှာရှိတဲ့သူ့ရဲ့နာမည်ကိုဒီဘက်ဘေးမှာရှာလို့ရတယ်ဒါက index and match function သုံးမှပဲရတယ် vlookup သုံးလို့မရဘူးနားလည်မယ်နော်ဒါဆိုရင် vlookup နဲ့ကျွန်တော်တို့ index and match function နဲ့ difference တွေကိုနားလည်မယ်ဟုတ်ပြီနော်ဒီနှစ်ခုကိုသေချာစဉ်းစားပြီးမှကိုက vlookup သုံးရမှာလား index and match သုံးရမလားဆိုတာစဉ်းစားအခုနကျွန်တော်ပြောသလို column အသစ်တွေထပ်ထည့်မှုရှိလဲဆိုရင် row အသစ်တွေထပ်ထည့်မှုရှိလဲဆိုရင် vlookup တွေ hlookup တွေသုံးလို့မရဘူးဟုတ်ပြီနော်ကိုယ့်ရဲ့ဒီ column တွေအကုန်လုံးကလုံးဝ fit ဖြစ်သွားပြီဘာမှထည့်စရာမလိုတော့ဘူးပြီးသွားပြီဆိုရင်ကျွန်တော်တို့ကအမြဲတမ်းလိုအဖြေရဲ့ကျွန်တော်တို့ data input ရဲ့ညာဘက်မှာရှိတဲ့တန်ဖိုးကိုပဲလိုချင်တယ်ဆိုရင် vlookup သုံးလို့ရတယ်အခုလိုမျိုး ID ကနေမှနောက်ပြန်သွားခြင်းနဲ့အဖြေတွေလိုချင်တယ်ဆိုရင်တော့ vlookup သုံးလို့မရဘူး index and match ကိုပဲသုံးလို့ရမယ်ဟုတ်ပြီနော်ဒါဆိုဒီ lesson လေးတွေကို try ကြည့်ပါနားမလည်တာဟာတွေအဆင်မပြေတာပါရှင်ကျွန်တော်အချိန်မရွေးပြန်လေးလို့ရပါတယ်ကျေးဇူးတင်ပါတယ်